Rock and roll guitar lanky ma omi muri yakere, solo zon wintune, tu ye imbaya diwan pwedari bubon tinseme, rock and roll traveler show dre, a jota dinsa chinin bagur, rose kare hodema pilo kevare. Diwagura lame sanoa ila nasayani, rose kare hodema ve, in rupo de wevi jimba domawa. Prita dre yui pitare, si honi net tinted dregu eri wema tisu tome jao. So we took up your cave, right? General, ငါတော့ချစ်တောင်းတဲ့တသိန်း2000ဆိုပြီးသတ်မှတ်ထားပါတယ်ဖြောပြီးဝယ်နေကြရင်လဲစက်ခွန်းဒေါ်လာ20ဒေါ်လာနဲ့25ဒေါ်လာတန်ဖိုးချီတယ်ခုဘေးစီစဉ်တွေထည့်သွင်းပေးထားပါသေးတယ်ဖွဲ့စီစဉ်သူကိုမျိုးတော်ထွန်းကတော့ဒီဘက်ကလူဦးရေကန့်သက်ထားတဲ့လို့ပြောပါတယ်ခမ်းမကတော့ကျွန်တော်ဒေါ်လာတိရောခုနှစ်ရာပတ်ဝန်းကျင်ခုနှစ်ရာရှစ်ရာပတ်ဝန်းကျင်လောက်ပေါ့နော်အဲလက်မှတ်အခြ
ော် MMTX ရဲ့ Mandiri ရဲ့အဲကျွန်တော်တို့ SNW ဟိုခွေဆန်ရဲ့နောက် MMTX ရဲ့၃ခုပေါ့အဲကျွန်တော် MI ရောင်းပါမယ်ပြီးတော့အဲဒီဒွာတွေကလည်း pre-order hotline number ရှိတယ်အဲ့ number တိုင်းဟောလို့ပေါ့အဲ့ဒီဖြော်ပြရပြီးရင်နောက်တစ်ရက်ကတော့ဇဝင်းတို့ရဲ့မွေးနေ့ဖြစ်ပါတယ်လူတိုင်းလူတိုင်းနေ့ရက်တိုင်းကိုမွေးနေ့လို့သဘောထားပြီးစူးစမ်းဖြတ်သန်းကြဖို့ဇဝင်းတို့ကကြံပေးခဲ့ပါတယ်မွေးနေ့ကတော့နောက်တင်20ရက်ပေါ့နော်အဲမွေးနေ့ဆိုတော့အဲ့လိုမွေးတဲ့နေ့ပေါ့နော်လူဆိုတော့တကယ်တော့တင်းတင်းနဲ့မွေးတဲ့နေ့ပါပဲအဲ့တော့မမတက်နိုင်တဲ့နေ့လည်းမွေးနေ့လို့သဘောထားနေစားပို့ကောင်းတယ်ဟောမွေးနေ့ကကောင်းမှုကုသိုလ်လုပ်တယ်ကောင်းမှုသတိထားပြီးတော့ငါမွေးနေ့နေကပြင်ကောင်းမွေးခဲ့ပါလားသူများကျေးဇူးတရားလေးစဉ်းစားမိတယ်အဲ့တော့နေ့လည်းမွေးနေ့လို့ဖြတ်သန်းတာကောင်းဆုံးပဲပေါ့နော်ကျွန်တော်လည်းအဲ့လိုကြိုးစားနေတယ်